သူတို့ကသူတို့အကျိုးစီးပွားကအဓိကပဲသူတို့အကျိုးစီးပွားကိုထိလာမယ်ဆိုရင်သူတို့ဒီဥစ္စာပြောင်းနိုင်တယ်သူတို့လုံလိုက်တဲ့အတွက်ကြောင့်မလို့တော့နည်းနည်းခက်ခက်ခဲခဲဖြစ်သွားတယ်တော်လိုင်းကြီးပြမှာအဲ့ဒီဥစ္စာကိုပြန်ပြီးတော့သူကဒီတယောက်ကဘယ်လိုကင်တွေရမလဲဆိုတဲ့ဥစ္စာပြန်ပြီးတော့စဉ်းစားနေရတယ် မင်္ဂလာပါဆရာမခင်ဗျာဟုတ်ကဲ့မင်္ဂလာပါရှင်ကျွန်မအစမဖြေခင်ပေါ့เนาะကျွန်မနည်းနည်းလေးဒစ်ကလေးမာလေးပြောဖို့လိုပါတယ်ဒီနေ့သုံးသက်သွားတဲ့ဥစ္စာကြီးပြောသွားတဲ့ဥစ္စာကြီးကျွန်မပုဂ္ဂိုလ်တယောက်အနေနဲ့ပြောတာပါဘယ်ဖွဲ့ကမှကုစားပြုပြီးတော့ပြောတာမဟုတ်ဘူးလို့ကျွန်မပြောချင်ပါတယ်ဟုတ်ကဲ့ပါဆရာမ ပထမဆုံးမေးချင်တာတော့ပေါ့เนาะဒီလက်ရှိဒီမြန်မာစစ်တပ်လုံးဝဒီဟိုပြိုကျသွားမဲ့အခြေအနေဘောเนาะဟိုတရုတ်နိုင်ငံကတရုတ်အစိုးရအနေပြီးတော့ဟိုမလိုလားဘူးဆိုတာဟိုဒီ 1027 စစ်စင်ရေအခုတနစ်ပြည့်တဲ့ဒီကာလမှာတော့လုံးဝဟိုပေါ်လွင်သွားတာပေါ့เนาะဒီတိုင်းသာတပ်တွေတော်လှန်ရေးတပ်တွေအနေနဲ့ထိုးစစ်တွေရပ်ဖို့ဖိအားပေးတာတွေအခုဆိုရင်ဒါနေဇက်ဂိတ်တွေပိတ်တာဒီမြန်မာဘက်က
ဆိုတော့ဟိုမေးစင်တာပေါ့နော်ဒီမြန်မာပြည်မှာဆန္ဒရှင်ပြုတ်ကျသွားမှာ ਉਹ တရုတ်ဘက်ကဘာကြောင့်များစိုးကြောက်နေတယ်လို့ထင်ပါလဲခင်ဗျာဟုတ်ကဲ့အခုတော့ဟုတ်တယ်ထင်ထင်ရှားရှားအာတွေ့သွားရပြီ။ဘာကြောင့်လဲဆိုတော့သူတို့ရဲ့ model ပေါ့နော်သူတို့ရဲ့လုပ်နေလုပ်ဟန်ကသူတို့ကဒီဟိုအာဏာရှင်စနစ်ကိုပို့ပြီးတော့အာပို့ပြီးတော့ prefer ဖြစ်တယ်ဆိုပို့ပြီးတော့အာကြိုက်တယ်နှစ်သက်တယ်။ဘာလို့လဲဆိုတော့အာဏာရှင်စနစ်ရှိတဲ့နိုင်ငံတွေကသူတို့ကပို့ပြီးတော့ manipulate ပေါ့နော်ပို့ပြီးတော့ challenge နိုင်တယ်။အာ so မြန်မာနိုင်ငံမှာလည်းပြန်ပြီးတော့ကြီးလိုက်မယ်ဆိုရင်စစ်တပ်အောက်မှာတော့စစ်တပ်အောက်မှာဆိုလို့ရှိရင်သူတို့မြန်မာနိုင်ငံကိုသူတို့လိုချင်တဲ့ဥစ္စာသူတို့ယူသွားလို့ရတယ်နည်းနည်းပါးပါးဒီအာဂရီလိုက်စားတဲ့ဥစ္စာတွေပေးလိုက်များသောအားဖြင့်ဒီအာဏာရှင်စနစ်တွေကများသောအားဖြင့်အာဂရီလိုက်စားတယ်များတယ်အဲမြန်မာနိုင်ငံမှာဆိုအခုစက်တည်တဲ့အတိုင်းနဲ့အာဂရီလိုက်စားမှုအဲ့ဒီဥစ္စာတွေသူကပိုကြိုက်တယ်ဆိုတော့ဘာလို့ဆိုသူတို့ကချေလှယ်လို့ရလို့ဒါပေမဲ့မြန်မာနိုင်ငံကဗာလဲဒီမိုကရေစီဆိုလို့ရှိရင်ပြည်သူလူထုတည်တာအဓိကပြည်သူလူထုလိုလားတဲ့ဥစ္စာကိုသူတို့လုပ်ရတော့မယ်ဆိုတော့အဲ့ဒီဥစ္စာသူတို့က allergy ရှိတယ်လို့ပြောလို့ရတာအကြည့်ပါလားသူတို့အခုဆိုလို့ရှိရင်ကမ္ဘောဒီးယားတို့လာအိုတို့ဒီဥစ္စာအာဏာရှင်ရှင်စနစ်နိုင်ငံကြီးသူတို့အများကြီး control လုပ်ထားတယ်နော်ချေလေတာတယ် manipulate လုပ်ထားတယ်အဲ့လိုမျိုးနိုင်ငံကြီးကလည်းအဲ့ဒါကြောင့်မလို့သူတို့မတိုးတက်နိုင်ဘူးမတိုးတက်နိုင်ဘူး right ဘာလို့ဆိုတော့ဒီတရုတ်ဗာလဲချေလေလာလို့ရှိရင် control လုပ်လာလို့ရှိရင်တရုတ်ရဲ့အကျိုးစီးပွားပဲတရုတ်ကအလေးထားတယ်တခြားတရုတ်ရဲ့တခြားနိုင်ငံရဲ့အကျိုးစီးပွားရေး you know low asset တွေကိုသူကစဉ်းစားရတဲ့နိုင်ငံမဟုတ်ဘူးဆိုတော့သူတို့အနေနဲ့ဒီဥစ္စာသူကအာနာရှင်စတစ်ကိုစနစ်ကိုပို့ပြီးတော့လိုလာတယ်ဟုတ်ကဲ့တစ်ဆက်တည်းမှာမေးချင်တာပေါ့နော်ဆိုတော့တရုတ်ရဲ့ဒီယက်တီချက်ကြောင့်ပေါ့ဆရာမရဲ့ဒီစစ်အုပ်စုဒီမင်းအောင်လှိုင်ဦးဆောင်တဲ့ဒီစစ်အုပ်စုသူတို့ရဲ့ဒီနောက်ဆုံးနေ့ရက်တွေရောက်ဖို့ကပို့ပြီးတော့မှအလံဝေးသွားပြီလို့များကျွန်တော်တို့ပြောနိုင်မလားဆရာမခင်ဗျအဲ့ဒီခြေကိုပေါ့နော်သူတို့လှုပ်လိုက်တဲ့အတွက်ကြောင့်မလို့တော့နည်းနည်းခက်ခက်ခဲခဲဖြစ်သွားတယ်ဒေါ်လာရေးဘက်မှာအဲ့ဒီဥစ္စာကိုပြန်ပြီးတော့သူကဒီတရုတ်ကိုဘယ်လိုကင်တွယ်ရမလဲဆိုတဲ့ဥစ္စာပြန်ပြီးတော့စဉ်းစားနေရတယ်ဒါပေမဲ့ဒီဥစ္စာကပြည်သူတည်တာအဓိကနော်ဒီဥစ္စာနိုင်ဒီအဲဟိုဒီတော်လှန်ရေးတန်းကိုပြန်ကြည့်လိုက်မယ်ဆိုရင်ပြည်သူတည်တာအဓိကပြည်သူလူထုရဲ့အခုမှတော်လှန်နေတဲ့အဖွဲ့တွေအားလုံးကပူးပေါင်းဆောင်ရွက်မယ်ဆိုလို့ရှိရင်ဘသူပဲဘယ်ကနေလာလာဟိုနေအေးအေးဟိုပြောသွားတယ်လို့မျိုးဘိုးချုပ်ထွန်းမနေပြဟိုအင်္ဂါဂျီဝါလာပြောလည်းမရဘူးဆိုတဲ့ဥစ္စာတိုင်းပဲဒါပြည်သူတည်တာတိကဒါမဲ့တယောက်နဲ့တယောက်နဲ့ပူးပေါင်းဆောင်ရွက်မယ်ဆိုလို့ရှိရင်ဒီဥစ္စာကအောင်မြင်မှုရမယ်အခုချိန်မှာတော့နည်းနည်းလေးနှေးဝါးတယ်ဒါမဲ့အလံဝေးဝါးတယ်လို့ပြောလို့မရဘူးဟုတ်ကဲ့ဆရာမဟုတ်ကဲ့ဆိုတော့လေဒီတော်လိုင်းအင်အားစုတွေအပေါ်မှာတရုတ်ဘက်ကနေပြီးတော့ဒီလိုမျိုးဟိုကန့်တတ်မှုတွေဟိုပိတ်ပင်မှုတွေလုပ်တဲ့အခြေအနေမျိုးမှာပေါ့နော်ဟိုတစ်ဖက်မှာလည်းဒီတခြားနိုင်ငံကြီးတွေအနေနဲ့ကလည်းဒီမြန်မာတော်လိုင်းအပေါ်မှာဟိုဘာမှဟိုပြပြပြင်းပြင်းအကူအညီမှုမရှိတာအောင်လဲဟိုတွေ့ရပါတယ်ခင်ဗျဆိုတော့ဒီအခြေအနေမှာ
ဟိုတော်လဲအင်အားစုတွေအနေနဲ့ကရောဟိုတရုတ်နိုင်ငံကိုဘလိုနည်းနဲ့ဆက်ဆံကင်တွယ်ဖို့တင့်ပါတယ်လဲခမဘယ်သူမှမကူညီပဲနဲ့အခုလှုပ်ထားတာเนาะဒီလောက်ထိအရန်အောင်မြင်တယ်ဘာကြောင့်လဲဆိုတော့တယောက်နဲ့တယောက်နဲ့ပူးပေါင်းဆောင်ရွက်ကြလို့တယောက်နဲ့တယောက်နဲ့လက်တွဲပြီးတော့လှုပ်ကြလို့ဆိုတော့ကိုယ့်ဘာအိမ်ကိုတယောက်နဲ့တယောက်နဲ့လက်တွဲပြီးတော့လှုပ်မယ်ဆိုရင်တရုတ်ပြောတဲ့ဥစ္စာတရုတ်ဖိအားပေးတာလေကိုလွန်ဆန်နိုင်တယ်လွန်ဆန်နိုင်တယ်ဘယ်တရုတ်ကဘာလဲ Northern border you know မြောက်ဘက်မှာ border တစ်ခုရှိတယ်ဒါပေမဲ့တခြားနေရာတွေမှာတခြားနေရာတွေမှာတခြားနိုင်ငံတွေရှိတယ်တခြားနေရာတွေထွက်လို့ရဆိုတော့အခုအချိန်မှာဘာလူဟိုဒီအောင်မြင်မှုတွေอ่ะပေါ့เนาะဘယ်သူမှမကူညီပဲနဲ့ဖြစ်လာတာနောက်ပြီးတော့အဲ့အောင်မြင်မှုတွေကလည်းအရင်တော့အစတော့ကလူတွေပြောတယ်မဖြစ်နိုင်ဘူးเนาะစစ်တပ်ပဲနိုင်မယ်ဆိုတဲ့ဥစ္စာကိုဒီကမြန်မာနိုင်ငံကိုဒုကိုချုံလုတ်ပြီးတော့တယောက်နဲ့တယောက်နဲ့ပူးပေါင်းဆောင်ရွက်ပြီးတော့လုတ်ပြလိုက်တာဟဲ့ဆိုတော့တရုတ်ဘလောက်ပဲလာပြီးတော့အပြောပြောပြည်သူလူထုကတော့သူတို့လိုလားတဲ့ဥစ္စာကိုသူတို့ထပ်လုပ်မယ်အဲထပ်လုပ်တဲ့အခါမှာတယောက်နဲ့တယောက်နဲ့လက်တွဲလုပ်တယ်တယောက်နဲ့တယောက်နဲ့ပူးပေါင်းဆောင်ရွက်တယ်ဆိုလို့ရှိရင်ဒီဥစ္စာဒီအခက်ခဲတွေကိုပေါ့နော်အများကြီးကျော်လွန်နိုင်တယ်လို့ကျွန်မပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဒီအခုပေါ့နော်ဒီမြန်မာစစ်တပ်ဘက်ကိုဟိုလုံးလုံးလျားလျားကိုတရုတ်ကတော့ရက်တီသွားတာပေါ့နော်ဆိုတော့ဒီသူ့ရဲ့ဒီရက်တီချက်ဆုံးဖြတ်ချက်ဟိုပြောင်းလဲဖို့ဆိုလို့ရှိရင်ဟိုဘယ်လိုအခြေအနေမျိုးတွေကြာရင်သူပြောင်းလဲနိုင်မလဲပေါ့ဆရာမဥမာအားဖြင့်ကျွန်တော်တို့ဒီတော်လိုင်းအင်အားစုတွေကနေပြီးတော့အခုထက်ပုံကျယ်ပြန့်တဲ့ဟိုနယ်မြေစိုးမိုးမှုတွေလိုအပ်သလားဥပမာအဖြစ်ဒီအလဲပိုင်းပေါ့နော်အလဲပိုင်းမြို့ကြီးတွေကိုဒီမန္တလေးစခိုင်းကမြို့ကြီးတွေကိုထပ်ပြီးတော့မှဟိုသိမ့်ပိုက်နိုင်တဲ့အခြေအနေမျိုးကြာရင်ရောတရုတ်ဒီသူ့ရဲ့ရက်တီချက်ကပုံစံပြောင်းသွားနိုင်မလားပေါ့နော်အဲ့ဒါလေးလည်းဆက်မဟိုသုံးသပ်ပေးပါအောင်ခင်ဗျာဒီဥစ္စာကတော့သူတို့ကသူတို့အကျိုးစီးပွားကအဓိကပဲသူတို့အကျိုးစီးပွားကိုထိလာမယ်ဆိုရင်သူတို့ဒီဥစ္စာပြောင်းနိုင်တယ်သူတို့ဒါတော့သူတို့ရဲ့အမြဲတမ်းလုံနီလုံဟာမှာပဲဆိုတော့အဲ့ဒီအခုအချိန်မှာပေါ့နော်ဒီဥစ္စာသူတို့ကိုနားလည်အောင်ပြောလို့ရတာပေါ့နော်အဲသူတို့နားဝင်မလားနားမဝင်မလားတော့မသိဘူးဒီမြန်မာနိုင်ငံစစ်တပ်ကရှိနေသမျှကာလပတ်လုံးပေါ့နော်ဒီမြန်မာနိုင်ငံအတည်ငြိမ်မှာမဟုတ်ဘူးမတည်ငြိမ်လို့ရှိလို့ရှိရင်သူတို့ရှိနေတဲ့အကျိုးစီးပွားတွေကလည်းနော်အန္တရာယ်ရှိတာပေါ့နောက်ပြီးတော့ဗာလဲသူစီးပွားရေးလုပ်ဖို့အတွက်ကလည်းတော်တော်ဗာလဲချောချောချူချူလုပ်နိုင်မှာမဟုတ်ဘူးဆိုတော့အဲ့ဒီဥစ္စာသူတို့နားလည်ဖို့နားလည်အောင်ပြောနိုင်မယ်ဆိုလို့ရှိရင်ရလိမ့်ကောင်းမယ်ပေါ့နော်ရလိမ့်မယ်တော့မသိဘူးရလိမ့်မယ်တော့မသိဘူးဒါပေမဲ့အများသောအားဖြင့်သူတို့ကြည့်လိုက်ရင်သူတို့ရဲ့အကျိုးစီးပွားကိုသူကပို့ပြီးတော့အဓိကအထားဆုံးဟုတ်ကဲ့ဆရာမသူတို့ရဲ့အကျိုးစီးပွားလို့ပြောတဲ့အခါမှာဒီမြန်မာပြည်မှာဆိုရင်သူတို့ရဲ့အကျိုးစီးပွားဟိုအများကြီးရှိတာပေါ့နော်ဒါအများသိတဲ့တရုတ်ပိုက်လိုင်းလိုကိစ္စတွေရှိတယ်ဆိုတော့အခုသူ့ရဲ့ဒီရက်တီချက်ကြောင့်မလို့တချို့လူမှုကွန်ရက်တွေမှာဆိုရင်ဟိုရေးသားကြတာမျိုးရှိတာပေါ့နော်ဥပမာအဖြစ်ဒီမြန်မာပြည်တွေကသူ့ရဲ့အကျိုးစီးပွားတရုတ်ပိုက်လိုင်းတွေကိုဟိုဖျက်ဆီးပစ်ဖို့ဒါမျိုးတွေလည်းတချို့ပြောတာရှိတော့လေဒါရောဆရာမဟိုဘယ်လိုခေါ်မလဲလှုပ်တင်လှုပ်ထိုက်တဲ့အခြေအနေမျိုးဟိုဟုတ်ပါရဲ့လားခင်ဗျလုတ်တင်လုတ်ထိုက်လားဆိုတာကအခုပြန်ပြီးတော့တရုတ်လုတ်နေတဲ့ဥစ္စာကသူတို့လုတ်တင်လုတ်ထိုက်တဲ့ဥစ္စာလားပေါ့နော်ပြန်မေးခြင်းနဲ့နောက်ပြီးတော့ဒီပြည်သူလူထုလိုလားတဲ့နော်လိုလားတဲ့စနစ်ကိုသူတို့အဓိကမထားဘူးပြည်သူလူထုမုန်းတီးတဲ့စစ်တပ်ပြည်သူလူထုကိုသတ်ဖြတ်နေတဲ့စစ်တပ်ကိုဒါသူတို့ထောက်ပံ့ပြီးတော့အကူအညီပေးနေတယ်ဆိုတဲ့ဥစ္စာကတကယ်လှုပ်သင့်လှုပ်ထိုက်တဲ့ဟိုအလုပ်လားပေါ့နော်အဲ့လိုမျိုးဖြစ်တဲ့အခါကျတော့ဒီပြည်သူလူထုတွေကအသက်ခံထိနေတယ်နော်နောက်ပြီးတော့သူတို့ဒီအကျိုးစီးပွားတွေကထွက်လာတဲ့ငွေငွေတွေကိုစစ်တပ်ကပြန်သုံးပြီးတော့လူတွေကိုပြန်ပြီးတော့တပ်ဖြတ်မဲ့ you know weapon တွေပေါ့နော်လင်းမြန်းတွေဘုံးတွေဝဲတယ်ဆိုတဲ့အခါမှာဒီဥစ္စာအတွက်ကိုပြည်သူလူထုကပြန်ပြီးတော့တုံ့ပြန်တဲ့အခါမှာသူတို့မလုံဆင်ဘူးလို့ပြောရတာကတော့ခက်တယ်ပေါ့ခက်တယ်ပေါ့နော် so
ပထမကျွန်မပြန်ပြီးတော့မေးချင်တာအခုတရုတ်လုပ်နေတဲ့ဥစ္စာကပေါ့နော်လုံခြုံလုံခိုက်တဲ့ဥစ္စာလားလို့မေးချင်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကဆရာမလည်းကြားသိပြီးသားဖြစ်မှာပါဒီမန္တလေးမြို့မှာရှိတဲ့တရုတ်ကောင်စစ်ဝန်ရုံးကိုဟိုတိုက်ခိုက်မှုတစ်ခုဖြစ်သွားတယ်ပေါ့နော်ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့ဟိုဆရာမရောဒီတိုက်ခိုက်မှုရဲ့လက်သေးကိုဘယ်လိုများဘယ်သူများဘယ်သူလက်ချက်များဖြစ်နိုင်တယ်လို့ဟိုသုံးသပ်နိုင်မလဲခင်ဗျကျမကြားနေရတာကတော့ဒီဘက်တော်လှန်ရေးဘက်ကလုပ်တာမဟုတ်ဘူးလို့ကျမကြားနေရတယ်။အခုတည်းကဒီလေတကယ်လို့သူတို့လုပ်သွားတယ်ဆိုအခုဆိုလို့ရှင်တော်တော်များများပေါက်ရင်ပေါက်မှာပေါ့နော်။အခုတည်းကဒီမပေါက်သေးဘူးဆိုတာနဲ့ဟိုတခုပဲရှိတာစစ်တပ်ဘက်ကဆွဆွဲတာတခုပဲရှိနေတယ်နော်။ဆိုတော့အဲ့ဒါတခုပဲရှိတဲ့အခါကျတော့ကျမဒီဥစ္စာပို့ပြီးတော့ထင်တာပေါ့နော်ဒီဥစ္စာဒီတော်လန်ရေးဘက်ကမလုပ်ဘူးဆိုတဲ့ဥစ္စာကိုပို့ပြီးတော့ချိန်ဝင်ထဲမှာချိန်ဝင်ရှာအဲ့ဘက်ရောက်တယ်လို့ရောက်နေတယ်လို့ကျွန်မအခုချိန်မှာထင်တယ်အဲဟို evidence နောက်ထပ် you know ဟိုသက်တည်တွေထွက်လာလို့ရှင်တော့ကျွန်မပါလဲကျွန်မရဲ့ပါလဲဒီဥစ္စာ opinion ကတော့เนาะအာပြောင်းပြောင်းမှာပေါ့နော်အခုချိန်ထိတော့ကျွန်မဒီဥစ္စာဒီတော်လန်ရေးဘက်ကလုပ်တယ်ဆိုတဲ့ဥစ္စာလုံးဝinformation လည်းမရှိဘူးသက်တည်လည်းမရှိဘူးโอเคครับเนี่ยโอเคสรุปดีอภิยักษ์ก็บ่เนาะเปลี่ยนจิ้มมั้ยสมมุติว่าရှင်ဥမာဖြင့်ဒီစစ်ကောင်စီကနေပြီးတော့ဒီတရုတ်ဆန့်ကျင်ဟိုဆန္ဒပြပွဲတွေဆိုရင်သူတို့ဖန်နီးခဲ့တာမျိုးတွေလည်းရှေ့ပိုင်းမှာရှိခဲ့တာပေါ့เนาะပြီးတော့ဒီအာဏာသိမ်းပြီးကတည်းကတရုတ်အစိုးရနဲ့ဒီမြန်မာစစ်တပ်နဲ့ဆိုတာလည်းဆက်ဆံရေးကဟိုဇင်းလုံးချောကောင်းနေတာမျိုးကောင်းမွန်နေတာမျိုးတော့မဟုတ်ဘူးပေါ့เนาะဆိုတော့ဒီဟာကဟိုစစ်တပ်လုတာဆိုလို့ရှိရင်ရောဘာရည်ရွယ်ချက်နဲ့များဖြစ်နိုင်မလဲခင်ဗျာဥမာအဖြစ်တော်လန်ရေးအဖွဲ့တွေနဲ့ဒီတရုတ်နဲ့ဂျာမန်ပို့ပြီးတော့မှဒီရန်သူပို့ဖြစ်လေသူတို့အတွက်ပိုကောင်းလေလားပေါ့နော်ဒါဒါကိုဟိုသိချင်တာပါခင်ဗျာဟုတ်ကဲ့ကျမထင်တာကတော့ပေါ့နော်ကျမမှာဒါကတော့ကျမထင်တာပဲရှိပါတယ်ကျမမှာ evidence တော့မရှိဘူးပေါ့နော်ဒီသက်သေပိုင်းတော့မရှိဘူးထင်တာကတော့အခုမင်းအောင်လှိုင်ဟိုနေတရုတ်ပြည်မှာသွားလည်ဖို့အတွက်ကိုဒီတော်လှန်ရေးဘက်ကိုပို့ပြီးတော့တရုတ်ဘက်ကနေပြီးတော့ pressure ပေးအောင်ပေါ့နော်ပို့ပြီးတော့ PR ပေးအောင်အတွက်အဲ့လိုမျိုးလှုပ်လိုက်လားလို့ကျမထင်ပါတယ်ဆိုတော့ဒီဘက်ကပို့ပြီးတော့ pressure ရလေလေနော်ဟိုတော်လာရေးဘက်က pressure ရလေလေပေါ့နော်သူတို့အတွက်ကနည်းနည်းခုနပြောသူတို့ပဲmaneuverability ပေါ့နော်သူတို့ဒီလိုmaneuver လုပ်ရတဲ့ဥစ္စာနည်းနည်းပိုခက်ခဲလာတာပေါ့နော်ဆိုအဲ့ဒီဥစ္စာနဲ့ပတ်သက်ပြီးတော့လုပ်တယ်လို့ထင်ပါတယ်ဟုတ်ပါတယ်မင်းအောင်လာရလေသူတို့အနေနဲ့လေတရုတ်ကိုပေါ့နော်အများအားအသုံးချနေတာသူတို့ဟိုနည်းသူတို့ဘက်ကလူတွေကိုလည်းမရရတဲ့အနေနဲ့များ anti china ဘောနော် anti china sentiment ကိုအများအားသူတို့မှွေလဲမှွေပြီးသားတယ်ဆိုတော့အမှန်မှာတော့ကျမအရင်ထဲကပြောထားတယ်ဒီအချိန်မှာတရုတ်ကနည်းနည်းသူ့အလုတ်ခံအသုံးချခံသွားတယ်လို့မျိုးပေါ့နော်မင်းအောင်လှိုင်ရဲ့ညအသုံးချသွားတယ်ဘုရားနောက်တစ်ခုကတော့ဆီမဒီကျွန်တော်ပြန်ကြည့်တဲ့အခါမှာဒီနှစ်လလောက်အတွင်းမှာစစ်တပ်ကနေပြီးတော့ဒီသူဆုံးရှုံးသွားတဲ့နေမျိုးတွေအကြီးကျယ်ပဲတခါတည်းဟိုလေရင်တွေနဲ့ဘုံကျဲတာတွေ drone တွေနဲ့တိုက်တာတွေအဓိကတော့လေရင်နဲ့ဘုံကျဲတာပေါ့နော်ဒီလေကြောင်းတိုက်ခိုက်မှုတွေကိုဒီနှစ်လအတွင်းမှာသူအကြီးကျယ်လောက်တာတွေ့ရပါတယ်ဒါရောဒီတရုတ်ကသူ့ဘက်ကိုပါလာတဲ့အတွက်ဟိုသူပို့ပြီးတော့မှပျောက်ပျောက်တင်းတင်းသူလှုပ်လာတဲ့အခြေအနေမျိုးလားခင်ဗျဟုတ်တယ်ကျမတို့ဒီလိုပဲတွေ့ပါတယ်ဟိုဝိုင်းကြီးလာပြီးတော့လာပြီးသွားတဲ့ကဒီဟိုနင်းပေါ့နော်မြောင်းလန်တို့ဘက်ကပို့ပြီးတော့ရရဆက်ဆက်ပို့ပြီးတော့ဒီ bombing တွေပို့ပြီးတော့များလာတယ်အဲ့ဒီဥစ္စာလည်းခုနပြောသွားတယ်လို့ပဲတရုတ်ရဲ့ guarantee ပေါ့နော်နောက်ဘက်က backup support ပါလို့လုပ်တယ်လို့ပြောလို့ရတယ်ဆိုအဲ့ကြောင့်မလို့တရုတ်ကလည်းအခုဆိုလို့ရှိရင်เนาะသူတို့ရဲ့ support ကတကယ်ဓာတ်ရိုက်လीပေါ့เนาะမြန်မာပြည်သူလူလူရဲ့ပို့ပြီးတော့ဒီဗာလဲအသေးကြီးတွေเนาะပျက်စီးတာတွေကသူတို့ကူညီလိုက်လို့ပို့ပြီးတော့มาဖြစ်သွားတယ်ဆိုတဲ့ဥစ္စာကိုဓာတ်ရိုက် link ဓာတ်ရိုက်ပေါ့เนาะ linkage ရှိတယ်ဆက်နေတယ်ပေါ့เนาะဆက်ဆက်နေတယ်လို့ပြောလို့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဒီ10-20စစ်စင်ရေးရဲ့ဟိုအရှိန်အဟုန်ကတော့ပေါ့နော်ဟိုပြောရမယ်ဆိုလို့ရှိရင်ဟိုဒီအောင်မြင်မှုတွေကမြန်မာစစ်တပ်
ဟိုတမိုင်းမှာဆိုလို့ရှိရင်တို့အတွက်ကြီးကြီးမားမားဆုံးရှုံးမှုတစ်ခါမှမရှိခဲ့တဲ့အခြေအနေမျိုးတွေအောင်မြင်မှုတွေရခဲ့တာပေါ့နော်ဟိုပြောမယ်ဆိုဒီအနောက်မြောက်တိုင်းစစ်ဌာနချုပ်ဟိုကျသွားတာဆိုလို့ရှိရင်အများစုကသုံးသက်တာမြန်မာစစ်တပ်ကဒီအခြေအနေဆိုရင်ဒါလုံးဝပြိုကျတော့မယ်လို့တော့မှဟိုတော်လိုင်းအင်အားစုတွေကလုံးဝဟိုဒါတထစ်ချကိုတို့ခန့်မှန်းနိုင်သွားတာပေါ့နော်ဟိုဒါပေမဲ့လို့လည်းအခုတရုတ်ရဲ့ဒီရည်တည်ချက်ကြောင့်မလို့ဟိုဥမာ MMDAA ဆိုရင်ဒါသူ့ရဲ့ထိုးစစ်ဆေးရုံရှားမှုတွေရပ်လိုက်ရတဲ့အခြေအနေမျိုးတွေရှိတယ်ဒီတော့ဟိုဆရာမကိုမေးချင်တာကလက်ရှိဟိုမြမတော်လန်ရေးရဲ့ဟိုအလားအလာဟိုဘယ်လိုများဟိုသုံးသပ်နိုင်မလဲခင်ဗျအဓိကတော့စစ်ရေးအခြေအနေကိုမေးချင်တာပေါ့နော်ဟိုအများပုံမှန်ဆိုရင်တော့ကျွန်တော်တို့ကမြန်မာစစ်တပ်ကစစ်ပန်းနေပြီသူ့ရဲ့စစ်သားတွေကလည်းတိုက်ရိုက်ခိုက်ရိုက်စွန့်ရည်တွေဟိုကျနေပြီလို့ပဲကျွန်တော်တို့ကဟိုသုံးသပ်တာပေါ့နော်ဒါမဲ့လို့ဒီနှစ်နှစ်ကျော်လာတဲ့အချိန်မှာတော်လန်ရေးအင်အားစုတွေရဲ့ဟိုစစ်ပန်းလာတဲ့အခြေအနေတွေကိုကျွန်တော်တို့ဟိုထပ်သွင်းစဉ်းစားဖို့မသင့်ဘူးလားခင်ဗျဟုတ်ပြီဟုတ်ပြီတော်လည်ရင်းရဲ့ဘက်တော်သားတွေနဲ့เนาะစစ်တပ်နဲ့ကြွားတာကစိတ်ဓာတ်အင်အားစိတ်ဓာတ်အင်အား right စိတ်ဓာတ်အင်အားထိုဘက်ကစစ်သားတွေကစစ်တပ်ဘက်ကစစ်သားတွေကเนาะမင်းအောင်နိုင်အာဏာထိန်းထားဖို့အတွက်သူတို့တိုက်သူတို့အသက်နဲ့ရင်းပြီးတော့လုပ်နေရတာဒီဟိုနေတော်လည်ရင်းဘက်တော်သားတွေကြတော့သူတို့တွေကဘယ်သူမှ order မလုပ်ဖယ်နဲ့သူတို့အသိနဲ့သူတို့ရဲ့လိုလားချက်နဲ့သူတို့လိုလားတဲ့freedom ပေါ့နော်လွတ်လပ်လက်လက်ချင်းစိတ်เนี่ยအဲ့ဒီဥစ္စာလုပ်တယ်ဆိုတာအယံกว่าတယ်ဆိုလူဆိုတာစိတ်သွားရာကိုပါဆိုတော့ဟိုဘက်ကပင်ပန်းတာကပို့ပြီးတော့ပင်ပန်းနေဘာလို့ဆိုတော့သူတို့မှာကဟိုဗာလဲကို intrinsic motivation ပေါ့နော်အထဲကထွက်လာတဲ့ motivation မရှိဘူးသူများပေးထားတဲ့ motivation ဟိုကြတော့ဒီဘက်ကစစ်တော့ဒီတော်လိုင်းရေးဘက်ကကြာသူတို့အထဲကဝင်အသေးတွေကထွက်လာတဲ့ဒီ motivation เนาะ intrinsic motivation လို့ခေါ်လို့ရအဲ့ဒီဥစ္စာအရန်ကြီးမာတယ်ဆိုနောက်တစ်ခုကြတော့ဟိုဘက်ကကြာတော့လူအိုတွေသူတို့စစ်သားတွေကလူအိုတွေဒီဘက်ကကြာတော့လူငယ်တွေစစ်တိုက်တယ်ဆိုတာလူငယ် you know လူငယ် stamina ပိုကောင်းတာပါလူငယ်လူရွယ်ဆိုတော့เนาะနောက်ပြီးဟိုဘက်ကကြာတော့ဗာလဲပညာရေးနဲ့ပတ်သက်ပြီးတော့လူလေးတန်းနဲ့10လောက်ပဲ10လောက်ပဲရှိတဲ့လူတွေဒီဘက်ကကြတော့ဟိုနေဆရာဝန်တွေပါတယ်ဆရာမတွေပါတယ်เนาะနောက်ပြီးတော့ပညာဓာတ်တွေအများကြီးပါဆို smart power ရှိတယ်ဆိုတော့အဲ့လိုမျိုးခွဲကြတယ်ဒါပေမဲ့များသောအားဖြင့်ကျွန်မပြောချင်တာတော့စိတ်ဓာတ်ကတခါတည်းကွာခြားတယ်ဆိုတော့အဲ့ဒီဥစ္စာအဲ့ဒီစိတ်ဓာတ်ကွာခြားโอเคสมาโอเคสมาเจซูอายติมาเนาะกูโหเปียๆสุๆเปียจาไปแล้วด้วยโอเคโอเคจีซูบา